ကဲကြားလို့မှကောင်းကြသေးရဲ့လားเนาะဒီမှာဒီနေ့နိုင်ငံတော်တန်ခမ်းနိုင်ငံအဖွဲ့ဝင်ဘကုံးမြို့ဝင်းနိမ့်မိတာယုံတောင်းတိုက်ဆရာတော်ဗရဏမုဏိတာဘိဝန္တလိုက်ပါလာတဲ့ကားကိုเนาะဒီလေစိတ်မှစောင့်နေတဲ့မင်းအောင်နိုင်ရဲ့အကျန်းဖက်စစ်သားတွေကတနတ်နဲ့ပြစ်လို့ဆရာတော်ပြန်လည်တော်မူသွားခဲ့ရတယ်เนาะအားလုံးလည်းတည်ပါပါเนาะဒါဆရာတော်ရဲ့ပုံပဲအဲ့တော့တိုင်းပြည်တပြည်မှာဗျာဒီလောက်တောင်မှလုံချင်တိုင်းလုံနေတဲ့အရာကြီးကမဟုတ်တော့ဘူးအခုလေစိတ်မှဆရာတော်ကကာသူတို့ပြောသူတို့သူတို့သားလို့မရက်ပေးလို့ပဲထားတာသူတို့ကတော့စင်ကျင်မှုဘောင်းစုံနဲ့နော်ပြန်ပြီးတော့ဝါရက်ပြောင်းအောင်မယ်လိန်ညာအောင်မယ်ဟာဆရာတော်ကမောင်းပြေးတယ်လို့ပဲထားမောင်းပြေးလေစိတ်ဝင်နေမှာဗျာလမ်းသားပြီးတော့စစ်လို့ရတာပဲဘလို့ပဲဖြစ်ဖြစ်တနတ်နဲ့ပြစ်တတ်စရာအကြောင်းမရှိဘူးသူတို့ပြောသူပီဒီရဲ့ကားမှန်းကားမယ်ကားဖြစ်မယ်မှန်းသိလို့ပြစ်လိုက်တယ်ဆိုရင်တော့မတော်လို့အဲ့ဒီကားထဲမှာအခုလိုမျိုးဆရာတော်ပါရင်ပါမယ်နော်ပြီးလို့ရှိရင်ကိုဝင်တယ်မိခင်နေပါချင်းပါမယ်တောင်းသားပြည်သူပါချင်းပါမယ်ပြောလို့မရဘူးလေဒါလိုပဲတနတ်နဲ့ရန်တမ်းမြို့လေကောင်ပြအဲ့လိုပြခွင့်ရှိနေတာပြကြတာလားမှုန်းနေစဉ်းစားကြည့်ကြနော်ဘလောက်ရင်နာဖို့ကောင်းလဲဖြစ်နေတဲ့တိုင်းပြည်နော်အစီဘာဥရမရှိတော့နော်မျိုးကိုဘလို့စိတ်ကူးမျိုးနဲ့ကျွန်တော်တို့ဆက်ပြီးတော့ထောက်ခံနော်အခြားတိုင်းပြည်တွေအခုဆိုရှယ်မီဒီယာတွေမီးပညာတွေအင်တာနက်တွေနော်သတင်းတွေပြန့်ပွားအောင်လို့မစူးစမ်းနေတယ်တင်ပေးနေတယ်ဒါမှမဟုတ်ကျွန်တော်နိုင်ငံမှာအဲ့ဒီနီးပညာတွေကိုမပြပြန့်ပွားအောင်မတင်ပေးတဲ့အပြင် Facebook တွေ VPN တွေကိုပိတ်သူတို့ပိတ်လို့မရတော့တိုင်းပြည်ဘန်နာကိုအတုံးပြုပြီးတော့တရုတ်ကပညာရှင်တွေခေါ်ပြီးပိတ်ခိုင်းနော်ပြည်သူတွေကိုနားမစီပိတ်ပစ်တာအကြောက်တရားနေနဲ့အုပ်ချုပ်တာနော်အဲ့တော့အခုစဉ်းစားကြည့်အမျိုးဘာသာဘာသာတာရကဘာသာမှောက်နေကြတဲ့အကောင်တွေကဘယ်ရောက်သွားပြီလဲဘယ်ကြောင်မှာသွားပြီးဘာသာသွားမှောက်နေကြပြီဟမ်អော်ကြလေကဲဒါနိုင်ငံတော်တန်ကနာကအဖွဲ့ဝင်ဆရာတော်အစ်စ်အောင်မဒီလိုမျိုးနော်တက်ကလေးငှက်ကလေးတကောင်ပုံစံမျိုးလှုပ်ချင်နေလှုပ်တယ်ဆိုရင်အချားကိုတော်တွေအတွက်ကတော့မတွေးရစရာဘူးနော်အဲ့တော့တန်ခါ၅သိန်းရှိတယ်ဆိုတော့တီတကူဆရာတော်ကြီးရောဒီတိုင်းပဲနော်ငြိမ့်နေလားလို့တိကျင်တယ်နော်ဘာမှမပူနဲ့မင်းအောင်လှိုင်ငါ့မှာတန်ခါ၅သိန်းရှိတယ်ဆိုတော့နော်လူတက်တမားအားပေးတဲ့နော်တီတကူဆရာတော်ကြီးရောဒီလိုကိစ္စမျိုးကိုဘာမှမပြောတော့ဘူးလားလို့ဟမ်တိုင်းပြည်မှာဖြစ်နေကြတာကြည့်ဘလောက်ရင်နာဖို့ကောင်းလဲအဲ့တော့ကျွန်တော်တို့ဒီနေ့ဆိုလဲအမေစုမွေးနေ့နော်အမေစုမွေးနေ့မန္တလေးမှာပန်းရောင်းလို့ဖမ်းနေတယ်ဟာပန်းတပွင့်အောင်ကြောက်နေရတဲ့စစ်သားကြီးတွေဘောကဟမ်ပန်းရောင်းလို့ဖမ်းတဲ့တိုင်းပြည်အဲ့ဒါဆိုပြေတော့ချက်ဘူးလားမင်းတို့ပြောတော့တနက်ကြီးခါထိုးထားတဲ့စစ်သားကြီးတွေဆိုပန်းရောင်းတဲ့သူကိုဖမ်းတယ်ပန်းဝယ်တဲ့သူကိုဖမ်းတယ်ဘာဖြစ်လို့လဲပန်းတပိတ်လုံမှာဆိုလို့ဆိုတော့မင်းတို့ပါစပ်တွေမရှက်ဘူးလားမင်းတို့မျက်နှာကြီးမရှက်ဘူးလားကိုယ်ဆောက်ခွက်ကိုမှန်နဲ့ပြန်ကြည့်ကြစမ်းနာအဲ့တော့စဉ်းစားကြည့်ငါတို့ခိုင်းတယ်လို့လို့ငါတို့နေတယ်လို့နေငါတို့ကသေဆိုသေငါတို့ရှင်ဆိုရှင်ပြည်သူတည်သူကိုချက်ကလေးငှက်ကလေးပုံစံထားမဲ့ကောင်မျိုးတွေကျွန်တော်တို့မှမဆန့်ကျင်ဘယ်လိုလူမျိုးတွေဆန့်ကျင်မှာလဲနော်ဒါကြောင့်မလို့ဒီတော်လန်ရေးဟာကျွန်တော်တို့ရအောင်ဆန့်ကျင်ရမယ်တော်လန်ရေးနိုင်အောင်တိုက်ရမယ်တော်လန်ရေးဖြစ်တယ်နော်ပြည်သူတွေတွေးအေးလို့မရဘူးဒါတွေကိုကြည့်ပါခင်ဗျားတို့ကိုယ်နဲ့မဆိုင်သလိုနေကြမယ်ဆိုရင်တော့အဲ့ဒီရဲ့နော်ဒီစစ်ကောင်စီရဲ့ရုံမှမှုကမကြခင်ကိုအိမ်တကားဘွားကိုရောက်မလာဘူးဘယ်သူမှပြောလို့မရဘူးเนาะဒါကြောင့်မလို့တော်လန်ကြီးကိုတွင်းပေးကြပါနဲ့ဒါတွေကိုကြည့်ကြပါလို့ကျွန်တော်တို့ခဏခဏပြောတာပါကဲဒီဆရာတော်ကိုဒီပြစ်ခတ်တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့သူ့ရဲ့ driver ကိုပေါ့เนาะသူဘလို့စီယုံထားလဲမသိဘူးเนาะ driver သူ့ဘက်ကနေပြောထားတဲ့ video file လေးတော့ရှိတယ်เนาะဒါမှမပြတော့ပေါ့เนาะဒါမှသူဒီ driver ဖြစ်ပါတယ်เนาะအဲဒါကတော့သူကတော့ဒီ PDF တွေလုတ်တယ်ဘာညာဆိုတော့သူပြန်ပြီးတော့ပြောထားတာပေါ့เนาะဒါပေမဲ့ဒီမို့ကရှင်းရှင်းလင်းလင်းလေးเนาะဒီလင်းခွင်းသားမှာဆိုလို့စောက်ကြက်တွေကသူတို့ပဲရှိရတယ်เนาะဘယ်သူမှသွားလို့မရအောင်အိမ်သားတွေကလုံချုံကြီးတင်းကျက်တဲ့နေရာတွေပေါ့เนาะအဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးရဲဘော်ရှမ်းလေးပြောရလဲတစ်ချက်တော့ကျွန်တော်နားထောင်ကြည့်လာအောင်เนาะနိုင်ငံတော်တန်ခါနိုင်ခအဖွဲ့ဝင်အကိုတိုင်းကျောင်းနိုင်ဆရာတော်ဗရဏမုဏိနာဘိဝန္တလိုက်ပါလာတဲ့ကားကိုလေးစိတ်လုံချုံကြီးစစ်တပ်ကပြစ်ခတ်ခဲ့မှုဇွန်19ရက်နေ့ဒီနေ့မနေ့ပိုင်းမှာပဲမလင်းမှာဆရာတော်တပါးပြန်လာတော်မူသွားရပါဆိုတော့ဖြစ်ပြတဲ့ဖြစ်ပြဖြစ်စဉ်ကိုကျွန်တော်တို့ကြည့်လိုက်တဲ့အချိန်မန်လီလေစိတ်မန်လီလေစိတ်ဆိုတာနိုင်ငံတကာခရီးသွားလာနေတဲ့သူတွေပြီးတော့နိုင်ငံခြားဧည့်သည်တွေပြီးတော့မြန်မာနိုင်ငံအတွင်းထဲမှာပေါ့လေအခြားသားပြည်သူတွေရောအခြားသောသူတွေကောဒါသွားလာကိုလူနေတဲ့တကိနေရာကြီးဒီလိုနေရာကြီးမှာနိုင်ငံတော်ဆင့်တန်ခတ်နိုင်ငံဆရာတော်တပါးကိုပြစ်ခတ်တပ်ပြတ်ခဲ့တဲ့ဖြစ်စဉ်ကြီးဒီဖြစ်စဉ်ကြီးကိုသူတို့ဘလို့ဖုံးဖိအောင်လဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့ဟာတမြောက်စွာအဆက်မဲ့စွာပြောဆိုကြိုတည်နေတယ်ပြီးတော့ကြားရအောင်ဟုတ်တယ်အဲ့တော့ကျွန်တော်တို့ရဲ့နိုင်ငံအတွင်းမှာရုပ်စိုးဖိကြံမှုကဒီတစ်ခုတည်းမဟုတ်ဘူးချိန်မှန်များစွာဖြစ်ပျက်ခဲ့တာပြီးတော့ဗုဒ္ဓဘာသာဝင်တွေအကုန်လုံးသိရှိဖို့
ဆိုတော့တန်ခါတပားကိုတက်ဖြတ်ပြစ်လောက်တဲ့အကြောင်းအရာကျွန်တော်ကိုပေးတန်တရားဝင်လို့တော့ကျောင်းနိုင်ဆရာတော်ဘုန်းကြီးကိုတန်တရားဝင်လို့လမ်းပေါ်မှာတွင်ကားကိုစစ်ဆေးခြင်းမရှိပြစ်ခတ်လိုက်တယ်ဆိုတာမျိုးကျောင်းနိုင်ဆရာတော်တပားကိုပြစ်ခတ်တက်ဖြတ်ဖို့အတွက်အကြောင်းပြချက်ရှိရင်ကျွန်တော်ကိုပေးကျွန်တော်အခုပြောနေတဲ့ကျွန်တော်ရဲ့အတန်ကိုချက်ချင်းပိတ်လိုက်ချက်ချင်းရပ်လိုက်ဆိုတော့ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ရဲဘော်ရဲဘော်ဂျမဖက်စစ်တက်ကဒီလိုလုံးလုံးချက်တွေလုံနေတယ်ဆိုတော့ဒီကတက်တွေကိုထပ်ပြီးတော့ပြလိုက်ကျွန်တော်တို့ဒူမြင်ခွင့်ရှိမှာတွင်ကျောင်းနဲ့ဆရာတော်ဘုန်းကြီးကိုဟုတ်ဒီဖြစ်စဉ်ကိုကျွန်တော်ကြည့်တယ်ဆရာတော်ဘုရားကမန်းလေးလေးစိတ်ကိုကြွတယ်အဲ့တော့သွားကြိုတဲ့ဒိုင်ကာပေါ့ဗျာသွားကြိုတဲ့ဒိုင်ကာလဲဆရာတော်နေစုံနောက်ကြမှလဲသူစိုးရင်စိုးရင်တဲ့အချိန်မှာသူကအဲ့ဒီကားကမန်းလေးလေစိတ်အဝင်ပေါက်ကနေပြီးတော့ဝင်လာတယ်ပြီးတော့ဆရာတော်ကိုကြိုပြီးတာနဲ့ဆရာတော်လည်းပါလာတော့မန်းလေးဒီလေစိတ်အဝင်ပေါက်ကလည်းသူပြတ်ထွက်ဆိုတော့အဲ့ဒီအချိန်မှာတကယ်လို့ဒီကားနဲ့ပတ်သက်ပြီးတော့တန်တရားရှိတယ်ဒီကားနဲ့ပတ်သက်ပြီးတော့ရန်နာပြီးတော့စစ်ဆေးဖို့လို့ရဲဆိုရင်သူတို့အနေနဲ့လှုပ်ဆောင်ရမှာရှိတယ်အဲ့ဒါဘာလဲဆိုတော့ဒီကားကိုသူတို့ရက်တန့်ခိုင်းရမယ်ဒီကားကိုစစ်ဆေးရမယ်ဘာကြောင့်ဒီကားကဘာပေါ့နော်ဒီပေါက်ကနေပြီးတော့ပြန်ထွက်ဆိုတော့အဲ့ဒီမှာလည်းအကြောင်းပြချက်ကျွန်တော်တို့ဒီဘက်ကဖက်နဲ့တစ်ဖက်ပေါ့ဗျာ။ဘာမျိုးတွေရှိရ။အဲ့တော့အချမ်းဖက်ဖက်စစ်တက်ပြီးပြီးပြောချင်တာကပညာမတက်ခွေးအောင်နောက်နဲ့ပြီးတော့ရန်တန်ပြီးတော့ဗျာ။ပြောချင်တာကဒီနေ့မှတော့ပုံမှန်တင်ချပြလိုက်တာသူရဲ့ဆက်တက်ခံ။အဲ့ဒါဘာလဲဆိုတော့အခြေသားပြည်သူတွေကိုလမ်းမပေါ်မှာရဲရဲဆက်ဆက်တက်ပြတ်ခဲ့တာငါတို့ပါ။ပြီးတော့ရဲသားပြည်သူတွေကျွန်တော်တို့ဗျာဟိုလိုစစ်စစ်မြင်းမြန်ချင်းမရှိ။ဘာဥပဒေဘာမိမှမရှိပဲနဲ့တက်ပြတ်ခဲ့တာငါတို့ပါ။ဒီလိုမြန်မာနိုင်ငံအတွင်းမှာရှိတဲ့တန်ခါတော်ထွေကိုလည်းထုံနီးလကောင်းပဲဥပဒေမဲ့ပြတ်တက်ခဲ့တာငါတို့ပါလူမြင်ခွင်းမှာခုလိုမျိုးလူမဆန်တဲ့ဒုတ်ရက်တွေကိုထုတ်နေတာငါတို့ပါလို့တရားဝင်ကြေညာလိုက်တဲ့ပြစ်မှုကြီးဒီကားကိုချက်ပြီးတော့စစ်ဆေးရမှာကိုအဲ့လိုမလုပ်ဖင်းနဲ့ပြောချင်တာကတော့ကားထဲမှာပါလေးရပြည်သူလူထုလို့သူတို့ထင်ပဲဘယ်လိုပဲထင်အဲ့တော့ဒီကားထဲမှာပါတဲ့လူတွေအကုန်လုံးတည်ရင်တည်ပေးစီဆိုတော့ပြစ်ချမှုအဲ့တော့ပြစ်ခတ်လိုက်လို့ဒီကားထဲမှာပါလာတာကကျောင်းနိုင်ဆရာတော်ဆိုတော့ဒီဆရာတော်ကလည်းနိုင်ငံတော်အစ်စ်ဆရာတော်တပါခုဒီဆရာတော်ကဟက်ကလီမနက်ပိုင်းမှာပဲပြန်လုံတော်မူသွားရတယ်အဲ့တော့ဒီဆရာတော်ရဲ့ဒါပေါ့နော်ဒီဂျုတ်ကလက်ကိုအခုသူ့ရဲ့တိုင်ကာတိုင်ကာမတွေကသွားပြီးတော့တောင်းယူထုတ်နေတယ်တို့တော့ကျွန်တော်တို့နောက်ဆုံးသတင်းကြတယ်ဆိုတော့ဒီဖြစ်ပြနေပြတ်သက်ပြီးတော့ဂျမဖက်စစ်တက်ကစစ်တော်ပြီးဒီမင်းတို့ဘာပြောမလဲပြောပါဦးဘုရားဘာသာသာသနာကြီးအကြောင်းပြောပါဦးမျိုးပါတာတာနာစောက်ရှောက်နေတဲ့ခွေးတကြီးကြောင့်ပြောပါဦးမင်းတို့ဘာညင်ဘာတွေတိမ်ညင်သေးတယ်ပြီးတော့ဘာတွေပြောချင်သေးလဲမင်းတို့ပြောနိုင်တာတခုတော့ကျွန်တော်တေချာပြောမယ်မင်းတို့ဘလို့ပြောနိုင်လဲဟာဒီကားပေါ်မှာအပီဒီရဲ့ဒီသူကဝေးတဖုတ်ဝင်လေးပါလာတာမဟုတ်လို့ကျွန်တော်တို့ပြစ်လိုက်ရပါတယ်ဆိုတာမျိုးမင်းတို့ပြောလိုက်မယ်ငါသိတယ်နောက်တစ်ချက်မန်းလေးလေစိတ်အထွက်မှာဒါဟုတ်နော်ဒီသူကဝေးတဖုတ်ဝင်တွေကဒီကားကိုပြစ်ခတ်ခဲ့တယ်လို့မင်းတို့ပြောလိုက်မယ်အများတို့ပြောမယ်အကြောင်းအရာနှစ်ခုကျွန်တော်ခုကြိုပြောထားတာဆိုတော့ကိုပြောတဲ့စကားကိုပုပ်ပုပ်ကိုပြန်ပြီးတော့မေးဟာငါပြောတာငါကိုနိုင်ကောယုံရပါမလားဆိုတော့ကိုမေးမန်းလေးလေးစိတ်ထွက်မှာနော်ဖြစ်တာအဲ့တော့ခမားတို့ကမြန်မာတနိုင်ငံလုံးမှာနေရာအနှံ့ကျွန်တော်တို့အပြစ်မဲ့ပြည်သူတွေကိုဘလိုမျိုးရရဆက်ဆက်ဒုတ်ရက်ခဲ့တယ်ပြီးတော့ဒါမျိုးတွေလုံနေတဲ့အဖြစ်ပြက်ကိုစဉ်းစားစင်ကျင်မဲ့ခွေးလောက်တောင်စိတ်မရှိတဲ့သူတွေမင်းတို့ထောက်ခံနေပါလေဆိုတော့မင်းတို့အဖတ်ချက်ဘူးဒီဂျပူပေါ့မှာရှိတယ်ခွေးတိုက်ဒီခွေးတိုက်အတွက်မင်းတို့ခေါင်ပင်းနေတဲ့စစ်တော်ပြီကျွန်တော်ဗီဒီယိုကြည့်နေတဲ့စစ်တော်ပြီကျွန်တော်ရဲ့ comment အောက်မှာအများတို့ဝင်ဖြေခဲ့နိုင်ငံတော်အစ်စ်တန်ကနိုင်ကဆရာတော်တပားကိုလမ်းပေါ်မှာနေပြတ်တက်ခဲ့မှုအများတို့ပြန်ပြီးတော့တရားစွဲစမ်းခမားတို့ရဲ့ဂျပူတပ်ဖွဲ့ဝင်အကြမ်းဖက်ဖွဲ့တွေတောင်းလိန်ပြောင်းစားထပ်ပြီးတော့ကျွန်တော်တို့ကြားရအောင်မယ်ကျွန်တော်ရဲ့မိပါတယ်ကျွန်တော်ရဲဘော်ရဲဘော်ဆိုတော့ဒါကိုကျွန်တော်ကဒါတွေးမိတာပြင်းမိမိမိတာတွေးကပါလေဆိုတော့အော်နိုင်ငံခြားကိသွားတွေရှိနေတဲ့နေရာဘလောက်စီကားတဲ့နေရာမြန်မာနိုင်ငံအထင်ကြီးနေရာမျိုးမှာတောင်မှာကားတစ်စီးကိုစစ်စစ်မင်းမြန်ကြီးမရှိဘဲနဲ့ပြက်ခက်ရန်တန်းလုံးချက်မှုမျိုးလုတ်ခဲ့တဲ့သူတွေဟာကျွန်တော်တို့မြန်မာနိုင်ငံရဲ့နေရာဒေသအသီးသီးမှာရှိနေတယ်ကျွန်တော်တို့ရဲ့ညီကိုမော်ဒမတိုင်းရင်းသားညီကိုမိသားစုတွေကိုသူတို့တွေဘလို့တွေနဲ့လုတ်ရက်နေပလဲကျွန်တော်ဒီလိုမျိုးတွေးမိတာစုံလာစကူရည်နေကျွန်တော်တို့အားလုံးတမိုင်းဝင်မဲ့အမှတ်ရမယ်နေ့အဲ့ဒီအကြမ်းဖက်ဖက်စစ်တက်ရမှတန်းဆိုကြီးအကြောင်းကျွန်တော်ဒီကနေ့ထုတ်ပေါ်ပြောဆိုခဲ့နောက်တစ်ခုထပ်ပြီးကြည့်ကြည့်အောင်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဒေါ်အောင်ဆန်းစွတ်ချင်ဝင်နေတာကျွန်တော်တို့သူမအတွက်ပေါင်းစုံမှုတွေကို
ကဘာကြီးကဘာနားနဲ့တော့မဆက်နိုင်တော့အောင်ကိုရပ်ရလုံးဟုတ်တယ်ဟုတ်ပြီသူတို့ကြောက်တယ်ပန်းတပွဲပန်းရောင်းတဲ့သူကိုဖမ်းနေဥပဒေခင်ဗျားတို့ထုတ်ထားလားဘယ်နိုင်ငံမှာရှိလဲကျွန်တော်ပြောပန်းပန်ရှင်ဖမ်းဆိုတော့ဒီပန်းပန်နဲ့သူကိုကြောက်ရအောင်ခင်ဗျားတို့ကမင်းရောဆိုင်လာဗျာကျွန်တော်ထပ်ပြီးတော့မေးအောင်မယ်ဗျာပန်းပန်နဲ့သူကန်းရောင်းတဲ့သူကိုကြောက်နေရအောင်ခင်ဗျားတို့ကပါလေကိုကိုကိုပြစင်းစားကိုစက်တန်းကိုပြန်ပြီးတော့တုံးသက်ကိုရင်ချင်းလောက်ထိစုတ်ပြတ်တတ်နေလဲဆိုတာခင်ဗျားတို့ကခင်ဗျားတို့ပြတ်ပြီခင်ဗျားတို့ဘလောက်ပဲတားဆီးပါစေခင်ဗျားတို့ဘလောက်ပဲချိန်ချောက်ပါစေဘာလဲပန်းပန်တဲ့သူတွေကိုဟန်နဲ့ပန်းရှောင်းတဲ့သူတွေကိုဟန်နဲ့ဖမ်းဖို့ကိုလည်းပဲခင်ဗျားတို့ထုတ်ပြန်ကြီးညာထားတယ်အဲ့ဒါကိုကျုံပွားဝအော်နေတဲ့ခွေးတိုက်အော်နေတဲ့ကောင်တွေကလည်းပန်းပန်တဲ့သူတွေကိုငါတို့သတင်းပို့ပန်းရှောင်းတဲ့သူတွေကိုသတင်းပို့ဒီကနေ့ပန်းနဲ့ပတ်သက်ပြီးတော့ဘာဖြစ်လို့ညာဖြစ်တဲ့တင်တဲ့လူတွေအကုန်လုံးသတင်းပို့ငါတို့အကုန်ဖမ်းမယ်ဖမ်းဖို့အတွက်ငါတို့သတင်းပို့မယ်ခင်ဗျားတို့ကဖမ်းယူကေတန်ရောခင်ဗျားတို့ကဖမ်းဟုတ်တယ်တန်ရောအစားနော်တန်ရောခင်ဗျားတို့ကဖမ်းဤဦးခင်ဗျားတို့ကဖမ်းခင်ဗျားတို့တန်ရောရဲ့ WhatsApp ကိုခင်ဗျားတို့ဝင်ကြည့်လားဟာဥရောပနိုင်ငံတော်များများရဲ့တန်ရောရဲ့ WhatsApp မှာနှင်းစီတွေဝေလို့ဗျာဟာတော့ဖမ်းပါလားခင်ဗျားတို့ခင်ဗျားတို့ရဲ့နိုင်ငံတော်ပါလေစီမံအုပ်ချုပ်ရေးကောင်စီခင်ဗျားတို့ရဲ့ဗမာကြီးခင်ဗျားတို့ရဲ့ဒုက္ကမတို့တက်ဖွဲ့တွေအခမရအတို့ရပါလေရေတက်ဖွဲ့ပြီးပြီးပြည်ထဲရေးဝင်ကြီးပါညတော့ဖမ်းနေအကုန်လုံးကျွန်တော်သတင်းပေးတာနော်သတင်းပေးတာထပ်ပြီးတော့တင်းတင်းကြပ်ကြသတင်းပေးပေးပဲမန်းသမီးမှာပေါဝင်တဲ့သူတွေစင်နိုးတဲ့သူတွေလှုပ်ဆော်တဲ့သူတွေကိုဖမ်းဖို့အတွက်သတင်းထုတ်ပြန်ပြီးတဲ့ချိန်မှာပဲဖျားပန်းဖျားပန်းတွေကိုဝေးဆစားကတ်ပြီးတော့အလုံးရောက်ပါသေးငင်းညမ်းပါဆိုဆိုတော့စူတောင်းနေတဲ့အာနာရှင်ဟောင်းတန်းဆွေရဲ့တမတ်ဒေါက်တာမေဆိုးမောင်ကိုတော့ဖမ်းတော့တင်းပေးနေတာတော့အရေးကြီးတဲ့တင်းကိုကျွန်တော်ပေးနေတာဟာခမရတို့ချက်ချင်းတော့ပန်းအနာရှင်ဟောင်းတန်းဆွေရဲ့တမတ်ဟာဖရားမှာပန်းတွေဝေလို့ဗျာလွမြောက်ပါစေဟာဒါမျိုးတွေစူတောင်းနေတာပန်းတွေဝေအောင်ဖိုးထားပါလေဆိုရဲသူ့ရဲ့စတိတ်မှာရေးထားသေးတယ်ဆိုတော့ခမရတို့ဟာခမရတို့ရဲ့ထုတ်တဲ့အမိန့်ကိုတော့မှခမရတို့ကိုတော့မလိုက်နာနိုင်ပဲတတော်ကိုအရှက်မရှိတဲ့ရက်ကွက်ခမရတို့တတော်ကိုဗျာလူပြောမယ်ညံ့ရင်တတော်နှိမ်ပါတယ်တော်လေကျွန်တော်တို့တနာဖင်းညာတို့ကျွန်တော်ဘာမှမလုပ်နိုင်တဲ့လူတွေကြာသူတို့ဖမ်းတယ်နော်ဒီပန်းရောင်းတဲ့လူတွေပန်းပန်တဲ့အမျိုးသမီးဖမ်းတယ်ဒါမျိုးတန်ယုံတို့ဒီကြည့်တကယ်ပေါ့နော်ယာတို့ကြည့်ရဲ့လူတွေကြောက်မဲ့လူကြာသူတို့ဘာမှမထီရုံနော်ကိုကျွန်တော်ပေါ်ကိုမရက်တီပဲနဲ့ကိုတမင်းကိုကိုမရှာစားနိုင်ပဲနဲ့သူများကိုမြောက်ပင့်ပြီးတော့ဘုံတိုင်ပြီးတော့တမင်းစားရတဲ့ဘဝကျွန်တော်ထပ်ပြီးတော့ပြောအောင်မယ်ခင်ဗျားတို့တမင်းငက်နေရင်ခင်ဗျားတို့စားဖို့မရှိဘူးဆိုရင်ကျုပ်တို့ပြည်သူတွေကျွေးနိုင်တယ်ကျုပ်တို့ပြည်သူတွေကျွန်တော်တို့အကုန်လုံးကျွေးနိုင်တိုင်းမဲ့ခင်ဗျားတို့ကျွန်တော်တို့ပြည်သူတွေရဲ့ဖန်ခတ်တဲ့ပြစ်မှုအောက်မှာတော့ခင်ဗျားတို့နေ့စဉ်ထင်စားအောင်ဟောဘာဖြစ်လို့တော့မပန်းလဲဟာတလောက်ဗျာလူမှုကွန်ရက်စာမျက်နှာ Facebook ကြီးမှာလေးတင်ထားတာလေဟောဖန်းမှာပေါ့ဖန်းပြဇမ်းမှာခင်ဗျားတို့ဘာမဟုတ်တဲ့ပြည်သူတွေဖန်းရောက်တဲ့သူတွေဖန်းဆိုင်တဲ့သူတွေကိုလိုက်ဖန်းနေတဲ့စစ်တော်မရှိတဲ့လူတွေခင်ဗျားတို့တကယ်ရှက်တရားမဲ့လေခင်ဗျားတို့ကျွန်တော်ရေးမိပါလေကျွန်တော်ရေးမှာရေးပဲဒီကနေ့ကျွန်တော်တို့ရဲ့တမိုင်းဝင်တဲ့နေ့တနေ့မှာသူတို့ရဲ့ရုပ်ပြစင်းပြတစ်ပြတ်နေတာတွေပြီးတော့ရုပ်စိုးထီးကျန်တဲ့ကိစ္စရက်တွေကိုကျွန်တော်တို့မြင်နေရတာပါမန်လီမြို့မှာလည်းအကြီးကျယ်တွေဖမ်းပန်းပန်တဲ့သူတွေကိုဖမ်းအသက်မပြည့်တဲ့သူတွေပါအပါလေဗျာဟာညီမနိုင်ငံတနိုင်ငံလုံးမှာဒီနေ့ကပန်းမပန်ရတဲ့နေ့ဒီနေ့ပန်းမရောင်းရတဲ့နေ့ဒီကနေ့ဟာပန်းမပန်ရတဲ့နေ့ပန်းမရောင်းရတဲ့နေ့ဖြစ်ပါတွေ့လို့ကလင်နာထဲမှာထည့်ပြီးရုပ်ပြရက်တွေပါတုံးနေတုံးလိုက်ပေါ့အဲ့လိုလေမဟုတ်အခုကျွန်တော်အရှိမသတင်းပေးပြီးသွားပြီနော်ခင်ဗျားတို့ဘယ်လိုခွေးပြီးဝပြပြရလဲဆိုတာခင်ဗျားတို့ကိုယ်တိုင်သိကျွန်တော်တို့မီးရောင်မရှို့လို့မနိုင်တာတွေမြင်မြုပ်လို့မရတော့တာတွေဘယ်လိုပြောမလဲဗျာဆွဲလို့တော့မရဘူးအကုန်လုံးကပုတ်ပွားပြုတ်ထွက်အားတွေကိုခင်ဗျားတို့မြင်ပါဒါပေမဲ့ခင်ဗျားတို့ကအခုချိန်ထိဘုံငုံပြီးတော့အခုချိန်ထိခင်ဗျားတို့ကခွေးတကောင်လို့ဟောင်းနေစေဒါပေမဲ့မကြခင်မှာပြည်သူအလုံးရဲ့ဒဏ်ကပ်မှုကိုခင်ဗျားတို့ပုံလိုက်ခံရမယ်။ဒါကဒီကနေ့မှဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုကျွန်တော်ရဲ့မိဘတွေနဲ့အတူတူကျွန်တော်ဆွေးနွေးတင်ပြခြင်းဖြစ်တယ်ဗျ။ဒီပုံကိုယ်တွေဒီစစ်လော်ဘီတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလို့တွေသူတို့တွေကိုတုတ်ပြန်မယ်ဘလို့တွေကျွန်တော်တို့သင်ငန်းစာပေးမလဲဆိုတာကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေခြင်းနဲ့ပေါ့ဗျာရေးပေးခဲ့ပါကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ရဲဘော်ရဲဘက်တွေ
โอเคဒါတော့ရဲဘော်ရှန်လေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့မနီးယားဒေါ်ဆန်းစုကြည်မွေးနေတဲ့အတူစိတ်မကောင်းစရာသတင်းလည်းရှိခဲ့တယ်ဗောနော်အဲ့တော့သူတို့ရဲ့လုပ်ရက်ကတော့သူတို့ဘလိုပဲဖြစ်ဖြစ်ရဲဘော်ရှန်လေးပြောသလိုပဲသူတို့ပြန်ပြီးတော့လင်ညာထားတယ်ဗောနော်ကားဒရိုက်ဘာနေသူတို့တတိခံထားတယ်သူတို့လို့တော့မဟုတ်ပါဘူးဘာညာဆိုပြီးဗောနော်ဒါပေမဲ့ဘလိုပဲပြောပြီးသူတို့ကသိပြီးသားဗောနော်မရှိဘူးအားလုံးဝိုင်းဝန်းပြီးတော့ဗောနော်အမြန်ဆုံးဒီတော်လိုင်းကိုပြီးစီးဖို့လိုတယ်ဆိုလိုတဲ့အကြောင်းပြောရင်းနေဗောနော်ဗီဒီယိုလည်းဒီလောက်ပါပဲအဆောဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ